ဒီမျိုးကိုင်နိုင်တောင်းလေးကိုတင်ဆက်ပေးပြပါမယ်။ Channel B ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ။ဒီမျိုးကိုင်ကတော့ညမရုပ်ရှင်နဲ့ဇလန်တွဲရမှာနမေကျော်အနုပညာရှင်တူဖြစ်ပြီးတော့ Academy သူရရှိခဲ့မှုတဲ့အလို့သမီးတယောက်ဆောင်တူပဲဖြစ်ပါရဲ့ခင်ဗျာ။သူရဲ့ဖန်တီးမှုတွေကတော့တရားမျှတမှုနဲ့လူစိတ်ခံစားမှုတွေကိုအထူးကောင်းမွန်စွာပေါ်ပြထားခြင်းကြောင့်ပဲဖြစ်ကာလာတွေမှာပရိသတ်ကြီးခံစားနေဖြစ်ပျက်မှုများတဲ့အားပေးမှုတွေများသောကိုရရှိခဲ့ပါရဲ့။မျိုးကိုင်ကအနုပညာအတွက်ဆရာထက်တဲ့မှုကြီးစွာတင်လဲနတ်ဆရာသူမမြမရုပ်ရှင်နယ်ပယ်မှာတင်ပေါ်ကြော်ကြားခဲ့ပါတယ်။သူကအတူတပြင်း grammar အချက်ဇာတ်လမ်းနဲ့ပညာဘေးဇာတ်လမ်းတွေမှာလည်းအထူးအောင်မြင်ခဲ့ပါတယ်။ဒီလိုကရဲ့မိသားစုကြောင့်ကိုတည်ကြည့်ရအချက်လက်တွေကတော့အနေငယ်သာရှိပြီးတော့သူရဲ့မိသားစုနဲ့ပတ်သက်ပြီးတော့ပရိသတ်များထံကိုဖော်ပြထားခြင်းတော့မရှိပါဘူးခင်ဗျာ။ဒီမျိုးကိုင်းဆိုရနဲ့မြမနိုင်ငံထဲမှာမတည့်ရတွေ့ရှိမယ်လို့လည်းမထင်ပါဘူးနော်။ဒါသူနဲ့နှစ်ခုတန်အောင်လို့အောင်မြင်ကြော်ကြားခဲ့သူဖြစ်ပြီးတော့အခုသိသေးတယ်။မြမကရဲ့စံကကျမသွားပဲနဲ့အောင်မြင်နေသေးပဲဖြစ်ပါတယ်။အလုံးပြအောင်မြင်မှုတွေများတော့ကိုပိုင်ဆိုင်တာကြောင့်ပဲမြမဒီပြည်သူအနုပညာရှင်တွေထဲမှာတိတ်ကြောက်အောင်မယ်ဖြစ်ပါလေ။မြမျိုးခိုင်ကပျော်ပျော်နေတဲ့သူဖြစ်ပြီးတော့သူတငယ်ချင်းနေသူနားမှာရှိနေတဲ့သူအားလုံးကိုလည်းပျော်ရှင်စေချင်တဲ့သူပဲဖြစ်ပါလေ။မြမျိုးခိုင်ကကြားရတဲ့သောကောင်တိုင်းကိုလည်းပြည်ပြောင်းပြုတ်ဆောင်နိုင်ခဲ့လို့အနုပညာလောကထဲမှာလည်းနာမည်တစ်ခုခိုင်မှရရှိထားပါလေ။အလုံးဒီမှာလက်တိတ်ကနေမြမျိုးခိုင်ကပရိသတ်တွေလည်းအချင်းကိုဖဲ့ပေးနေရှိပါရဲ့ခင်ဗျာ။သူကဒေါနီကကာလီခေါင်ကတော့ပရိသတ်ဆိုတော့တမင်းရှင်ပဲဖြစ်ပါလေ။တမင်းကြီးရဲ့စိတ်ကျနေဖို့တည်းအစွမ်းကုန်ကြိုးစားသွားမယ်လို့ဆိုပါတယ်။နှလုံးသားနောက်ပိုင်းဒူမကအခက်ခဲဖြစ်နေဘသူကမဆိုမကြခဏကိုနေတတ်တူလည်းဖြစ်ပါလေ။ဒါကြောင့်မို့သူ့ဘဘပရိသတ်တွေကအချစ်တွေပိုးရကြပါလေ။ဒါပေမဲ့လည်းလူလောကရဲ့ဒုံးစံနိုင်မဲ့ဖြစ်ခဲ့သူတွေပေါ်များပေမဲ့လည်းမနာလိုတဲ့သူတွေကတော့အနေနဲ့အများရှိမိခဲ့ပါလေ။ဒီနေ့မှလည်းဒီမျိုးခိုင်နဲ့ပတ်သက်ပြီးတော့တင်လေးတကူကအွန်လိုင်းပေါ်မှာတော်တော်လေးကိုခေရထားလို့နေခဲ့ရလေဖြစ်ပါလေခင်ဗျာ။ Channel B ပရိသတ်ကြီးတွေတင်လေးကိုပြန်လဲကူးယူပြီးတော့ပြန်ဆက်ပေးလိုက်ကြပါ යි အနုပညာတရင်လေးကိုပေါ့ပေါ့ပါပါလေးကြည့်ချင်တော့ channel ပြီးတော့ subscribe လေးနဲ့ထည့်ဖို့လည်းမမေ့နဲ့နော်အစုံနဲ့ကြည့်ရှုပေးကြရဲ့ပရိသတ်တယောက်ချင်းတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ